နေကြတာဟဲ့ညာလူလူကအေးလို့ဘာတခြင်းတော့ကပြောဟောကျွတ်တို့ရွာအလားပေါင်ပြကျင်တို့မျိုးကြီးသားတွေဖိတ်ခေါ်နေတာရွာအလားပေါင်ပြကျင်တို့ဆိုတော့ဒီကျွန်းချင်းရွာကြီးရဲ့အလားပေါင်တော့ရဲ့တဘာဝလေးတွေပြကျင်တို့မျိုးကြီးသားကိုဖိတ်ခေါ်တာဟုတ်ပါတော့ဖိတ်ခေါ်ပြီးပြန်မနော်ပြန်ပြီအဲ့ဒါဆိုပြီးလာပဲမြန်မြန်ဆုံးမြန်မြန်ပြန်နားအေးတယ်မိချောရှင်ဆန္ဒမျိုးကြီးသားတွေကိုလက်ဖိတ်ခေါ်တာအတန်လေးကဘယ်လိုလဲတော့ရှင်ရှင်တကောရုံyou
တနေ့ကောင်းတာလမ်းရှောင်နေတို့ရှေ့ရောရောက်ပါဦးလားအေးမင်းကလည်းကြားကြားနေမနာဖန်တော့ပြန်ကုန်မပြန်ဝဲနေလိမ့်မယ်ဟာအဲ့တော့တို့ရန်ကုန်သားတွေမှသိသွားအောင်သိသွားအောင်အပြောဆိုလေးတွေနဲ့တတ်တယ်ပြခေါ်ဝေါ်လေးပြောင်းလိုက်မယ်ဟေ့အောင်တရေဟေ့အောင်ဟေ့အောင်မင်းဘလူးပါဟေ့အောင်ဟေ့အောင်မင်းတရေဟေ့အောင်မင်းဘလူးပါဟေ့အောင်ဟဲ့မင်းစိုးဟေ့အောင်မင်းကဝေးပါဟေ့အောင်မင်းစနေကြိုးဟေ့အောင်မင်းဖောက်ပါဟေ့အောင်ဟိုတေးရောက်ဂစ်တာထောင်းဂစ်တာတီးမယ်ဂစ်တာတီးမယ်တို့ရန်ကုန်သားတွေမှန်သိသွားအောင်ဂစ်တာတက်လက်နဲ့တချင်းစော်ဟဲ့ကောငါဆိုင်ကမြန်မာဆိုင်မှာကွာဘယ်နဲ့မြန်မာဆိုင်မှာဆိုရင်မနောက်ကဂစ်တာကြီးတွေဘာလို့မှာတော့တို့ကရန်ကုန်သားတွေတေးဂစ်တာထောင်းမယ်ဂစ်တာတီးမယ်တချင်းစော်ဂစ်တာအိတ်နဲ့ဂစ်တာနဲ့ကတော့ခန့်ညင်နိုင်ခန့်ညင်နေတော့ဟဲ့အထင်မသိနဲ့တေးရောက်ဂစ်တာလေးကဘာလို့သေးသွားအော်တီးတာတီးတာအထင်မသိနဲ့သတ်ဆုံးတီးလို့ရဟာဟုတ်တယ်အဲ့ဒါဆိုတည်ကြည့်မယ်တည်ကြည့်မယ်လို့ဟိုတရှင်းဆိုပဲတိုက်တဲ့ရှင်းဆိုအမဲလိုက်ကန်းစင်မြင်တကတတူတန်တန်တူရန်တန်တန်ဟာကိုလိုက်လားဟာနှလုံးပဲပါတယ်တူရာနဲ့တန်တာနဲ့နှစ်ခုပဲပါတူရင်တူမယ်ရှင်းနေသူလဲကြမယ်တတူတူတန်တန်တန်ဘူဟေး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 ဒါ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 ကေတားရလည်းဗဇက်ကမြည်နေတဲ့အတိုင်းပါပဲဟာကျိုးရနေလို့မင်းနားချလွတ်လာတယ်ကျိုးရနေကျိုးညိလေကျိုးညိလို့ရတယ်ကျိုးညိကျိုးညိအမလေးကွာဟာဟာဖြစ်တာလားအေးယောကေတားကျိုးပြပြီမျက်လုံးမှန်သွားပြီကွာအေးတော်သီးတယ်တော်သီးတယ်တော်သီးတယ်ကန့်သွားလို့ဟာဟိုဘာမှမပါတဲ့ကျိုးကပြက်သေးလားဟင်တင်းရတော့တချင်းဆိုမှာကတင်းရတချင်းဆိုလဲအောင်ခင်းချင်းဆိုမယ်ဆိုတော့တော်ပါနောက်ကတပုတ်ဆိုတာကငါဟိုတောတလေမိချောကဖိတ်ခေါ်တားလို့ဆိုငါတိခန္ဓာကောင်းနေမကောင်းမင်းနဲ့မလုပ်ပါနဲ့ဟာဘေးရရေလည်းဤပေါ့တယ်ကွာရောက်ဟဲ့ပေါ့တယ်ကွာရောက်ဘူးဘူးတို့ရောက်ဆောင်းရတယ်ကွာတချင်းဆိုပဲကွာမင်းတို့ဆိုင်တယ်ဘယ်သူမှလည်းမတော်ဘူးတော့ဂီတာမှာကဘာတော့ဟဲ့ကောင်မင်းတို့တချင်းနဲ့မကောင်းမင်းနဲ့မလုပ်ပါနဲ့ငါတို့တချင်းကကောင်းတယ်မင်းတို့တချင်းကမကောင်းတာဘာလဲကွာပြန်ပြန်မင်းတို့မြန်မာတချင်းတွေကမကောင်းတာတို့တချင်းတွေကအကုန်ကောင်းဆော်ရတာတော့လက်မခံမကောင်းမကောင်းဘူးပေါ့ဗျာပြည့်တယ်ဟုတ်လားတနာလို့မလို့မိတို့မတို့တနာလို့မလို့တချင်းဆိုခိုင်းလိုက်တာအခုကျုပ်ဆိုင်ကိုဆော်ရတာမကောင်းမကောင်းဘူးလေဗျာပြည့်တယ်ဟုတ်လားအဲ့ဒါဆိုငါတည်းပြောမှာဗျာပြောမှာနောက်မှမနာကြည့်ငါတို့တချင်းကကောင်းတယ်မိတို့တချင်းကမကောင်းတာမကောင်းရင်ထောက်ပြတယ်ဘယ်တချင်းမကောင်းတာကိုထောက်ပြတာဟိုတချင်းကပြိတ္တိကြားဘူးတယ်မဟုတ်လားပါတယ်နေနောက်ကြားရင်နေကိုနမ်းမဲ့တော့နောက်ကြားရင်ငါကိုတမ်းမခံဘူးရပါညာပြီမလို့ဘူးမိတို့တချင်းနေစဉ်းစားကြည့်လိုက်လာမမလားသူဒီနမ်းမိုးကိစ္စအနေစတာတာအတော်နာဘူးတဲ့ကောင်ကြီးကောင်းမမကောင်းဘူးတချင်းနေနန်းနာပါလို့ငါတို့တချင်းမကောင်းဘူးပြောတယ်ဗောကောင်းဘူးကောင်းဘူးမင်းတို့တချင်းကမစိုးဘူးရှင်းလားဟဲ့ကောင်တို့တချင်းဘယ်ဟာစိုးလို့တော့မင်းတို့တချင်းဟိုတချင်းတရှိတယ်လေဗာတော့ဤဆန်ညံ့ညောတဲ့ဖဲမွေရဘောဝေဤဆန်ညံ့ညောတဲ့ဖဲမွေရဘောဝေဟာငါတို့ကနန်းရောက်နန်းနာမင်းတို့ကကရင်မတော်ရောက်နေပြီရှင်းလားတော်ကြီးဟာရှင်းလားကောင်ဟာအေးပါဘူးတော်ကြီးကြိုက်နေရ။အေးပါတွေ့ပြီပေါ့အဲ့ဒါဆိုရင်တော့ဟိုပါတဲ့အမတို့တို့ညီမတို့ဟိုတချင်းကြားဘူးလေပါတဲ့ရှေတူးဆိုတာတာပါတဲ့မမ္မာဆယ်လီဆယ်လီတာတယ်လီတယ်လီမမ္မာဆယ်လီဆယ်လီတာတယ်လီတယ်လီအဲ့ဒီစာသားတွေမှာဟိုစာသားပါတာသိလိုက်လားပဲစာသားအမှုမဲ့အမှတ်မဲ့ဖြစ်မသွားနဲ့နော်စကံကွေလီကြားမမြင်နေရတဲ့ပါရင်စကံကွေကြားဟာတော့မတချင်းရအောင်လုပ်တဲ့ကောင်တွေအတော်ညစ်ပတ်တာမင်းတို့တချင်းတော့မစိုးဘူးလာပြန်ပြီသူကမစိုးဘူးပဲဘာစိုးလို့လဲအကျိုးဆိုင်နေစိုးစိုးနေဟိုတချင်းမှာတော့ဖေရတော့တတန်နာအချီအချီလို့ဘာဘာတော့ဘာဘာနားလည်လားမသိဘူးတတန်နာအချီအချီလို့ငါတို့မြင်ရုံမြင်တာမင်းတို့ကကျန်လေးပါအရာကြောင့်လည်းများသွားပြီစော်ကားတာဒါပြည့်တို့အမလေးတို့ညီမတို့ဟိုတချင်းရှိပါသေးတယ်ဗျဟုတ်လားဗါရဲဟွာကွာရမင်းနဲ့ငါလေးကြီးသာဖြစ်ရင်ပါလေးပြင်မလေးတွေ့ကြည့်ကွာရှင်းသားမောင်အဲ့ဒီမင်းငိုငါကနာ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 ဘာတော့နာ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 မသိဘူးလေကြပြောပါနာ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 မှတ်တာဒီမှာရဘာတော့နာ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 ဆိုတာရဘာတော့နာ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 ဘောကွာရှင်းလား
เมนเนอร์ตะเชนเนี่ยมาแล้วสังเวยตัวนี่อายิบาเฮ้ยโดตะเชนเบยามาสังเวยตัวไม่ใช่หูใช่แหละบลาเปียไปเบยาโดอไหนเมนตะมี้ดิสู่ดาอไหนกันเนี่ยมาโหตะเชนอไหนเมนตะมี้ดิยาตัวเปียสู่ดาเบยาโดเมียนเนี่ยมองเนี่ยอะคู่มาตุ้ยดาลือปั้นมัวกินน้องงายอย่าร้อยเสียอ่ะปองอ่าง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 
ตีนงาอเล่มาวะละวะกวนหมดบักขาจาเลยดีนาลาแกอูนะแกเตยโดนไหนนี่ไอ้โดสูจินะสูมั้ยกูจะสูมั้ยไม่ใช่นะสูปูจูดายิชิโตเตยเตยเตยบาเล่กว่าบลูอ่ะไอ้ทะชิงงาสูมั้ยเตยอ่ะ ไม่ ซาลูดาญาณเนี่ยเนาะมาแจกตาญาบีอ่ะทะชิงญาณสูเนาะญาบีเตยเอาซูปูจูดายิเอโอเคซูนะซูปูนะซูปู เบ้ก็เมตั้วเนี่ยดีตั้วเนี่ยนักขั้นเนี่ยไม่ลงสิเนี่ยเนาะเฮ้ก็อย่าเด้เตยอย่าเด้นัสซะพุ่งอ่าบ่อย่ามองอย่านัสซะพุ่งนัสซะพุ่งอ่ากว่าเมียเลยกว่านัสซะพุ่งบ่ฮู้นัสซะพุ่งบ่ฮู้อ่าอศีซะพุ่งเฮ้ยบีชอชิงานนี้จองงาตอตีขั้นเนี่ยฮะนี่มาเนี่ย မြို့ကြီးသားတွေဘုရားများလာမလဲဆိုတော့လာမဲလာတော့လဲမနှစ်ယောက်တောင်ဘုရားရန်ကုန်သားတွေတဲ့ကြောက်ကြောက်လာပြီဟဲ့မယ်မိချွန်လေးစီအလဲလာတာမိချွန်ရအရန်ကုန်သားတွေပေါ့ဟာရန်ကုန်သားတွေအရန်ကုန်သားတွေဆိုတော့လေမြို့မြို့နဲ့ရောက်ဖို့မှာပေါ့မြန်မာပြည်နဲ့လျှောက်လဲနေတာပြောပါပြောအဲ့ဆိုရင်ရှမ်းပြည်နဲ့ရောက်ဘူးလားရှမ်းပြည်နဲ့ရောက်ဘူးတာပေါ့အခုမှပြန်လာတာချောအဲ့ဆိုရင်ရှမ်းပြည်န
အဲ့ဆိုလေရှမ်းပြည်နယ်မြောက်ပိုင်းရမြို့တော်ကြဘလို့ခေါ်တော့အမင်းကျော်လေးရတယ်ကွာရှမ်းပြည်နယ်တောင်ပိုင်းရမြို့တော်ကတောင်ကြီးဆိုမှတော့ရှမ်းပြည်နယ်မြောက်ပိုင်းရမြို့တော်ကမြောက်ကြီးပေါ့မင်းကျော်ဟာမင်းကျော်လေးရအားလေကွာဟာမင်းကျော်အားရမို့တခေါ်နင်းအသွားတာမေးချင်တာရှိရဲ့မေးတာမေးချင်တာရှိရဲ့မေးတာရောမြင်တယ်မလားမြင်တယ်မလားတောင်ဘက်ကလိုက်မြောက်ဘက်ကလိုက်ဘာတော့ဘာတော့ဘာတော့ဆွဲကျူမြက်ကကဆရာဟိုရှိသေးလို့လာကွာတလောက်အေးနေရမယ်လေမိချောရှိနေရဒီမျိုးကြီးသားတွေကိုရွာအလှပြကျင်တယ်လို့ငါပြောထားတာနော်ဟုတ်ကဲဒါပြီးဟောဒီမျိုးကြီးသားတွေနင်တို့ရွာရဲ့အလှဟောဒီချွန်းချင်းရွာကြီးဘလောက်ตายရဖို့လိုက်ပြပြီးမြန်မြန်ပြတ်လွတ်လိုက်ဟာဘလောက်လမ်းတွေဝေးချောဘတ်ချိုင်းဘတ်တွေပေါ်ချောလမ်းအဲ့ဖေကောင်းကျင်တယ်လမ်းပုံမပြောနဲ့ကောင်းပါလေရှိလိုက်ပြလိုက်ရွာရဲ့အလှပတော့မသိဘူးမိချောတော့တော်တော်တန်းชินชวนชินดาวาตะชินนามเวเปลี่ยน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 ตาโห
Banyak ni sih. Sashi. Micah ada ke sashi? Ha. Dua ada dong sih dong. Atau di baru labio ni lalu. Nanti dah cium masaba umat yang nak kelili. Oh, di dekat cium saja nane. Atau di dalam kuahku boleh. Ayuh yang ayam kuahlo no. Macam ni mama lah unek kelili. Macam ni mama bu tak kaji ye. Kekem yumi anana doa sari jodoh no. Bayar nanti beli sih bosi sih kau. Kuku ni makamula, acina zangaliwi, kuku ayusai tuye. Napuli zangane kwe, kuku piyama sudane khalizi wigu. Ah, ini lagi khalizi ya malakwa. Sigali wigu. Mili wukwe, yiyi na tepo biche pare. Kai dia micah, itu emang si lama tu. Nyakomui dapat dapat ciri angat cimai dia jalan. Mian le cimai ni dua nasi lima. Ngalai mian ponji si dia pandang, ponji si dia jui jalan. Mian kau ni. Kau ni tu mian biar mian biar mana micah ini. Si. Nih aku ada yang terdah mubuji jalan kau biar aku tunggu dah mabiah dua ibu ni dah. Oh. Ayo biar mian mata sura ngalai kau ni dia mubuji jalan kau biar ini senang biar. Eh, di tahun yang dia ni betul senang belum ya? Tapi yang dah jual boleh. Nih sombia cakap dah dua naga mah. Ngau jual jual. Hubungkan naga sombia jual. Jual jual. Mana kau bagi jual ni? Ngau jual lagi boleh. Tapi dah sini dua mesuji ngau yang kah mah. Tapi ngau ucap lagi sama. Bayau. Eh, minu. Tapi nara ni barang bau kelima ye sombia jenis sini. Eh, mija. Si. Kenapa? Nih enam view mesuji. Belu kau lima juga. Enam view senang kalau ngau bagi. Ya. Surat tulis rumit cuan cek. Ha, sahaja belok dulu dekai, pada aku beli juga. Alah. Ibang tanya ni, yo pada dua jawa oleh asyam mabie. Kamu ni hubah kau ni do timu dua mana timu ibau ke? Ah, hei kau timau dah. Lelai dah lepas yo belok melayu lucu masa oma. Oma, bolong sama belok lucu masa oma bo. Sama oma. Ada sungai le, cedah mami alu be, tu kelimnya yau lauti. Belok alu biom abe ngapsiu mana boleh sih ni, tengah moli nang tu ni doale. Kami ada orang modon ni juga beli nanti dapat syubi ma. Jemali. Si. Jure biarai bayu ni zaga zaga biar mami zaga ni kan zadi biar. Tidak tahu. Kami na. Ada tu syubi bayu ni cari sih meji le. Enam biji le. Pukul aku je ni cecah ni muiar. Nenek nenek cuci cuci ni. Di mana? Si ia tahu dah. Hmm. Ayah surah belu hari ni. Surah lah. Ya kau mau itu dalam gua surah ni. Nasi siapa ni baru surah lah. Hmm, pen surah kari awak memeh kui biarlah lah. Eh, dekat gua surah kau ni netui ni bi. Nasi pen ni baru yang itu. Hmm, pen surah mona cuci lah. Hello. Singa yola mampu singa nona ada tura tina. Cilo nona ada dah menjauh. Cai ni menjauh tuah. Nia, nia jangan menjauh nia. Hello. Ha, kibian. Kibian ni ngasih jeli jubi lima lah. Menjauh ya, biar lembi biar tu. Hei kau ni, dah ni kau mali. Si. Nia so na jua raga jure lujai desuruh ngah mikai nali. Kau jure lu menjauh tu, kau ngan jema belu pung tanjai malu. Sana tu tu boja. Sana lu menjauh tu mampu. Hau. Lagi ya jua pun lagi biar lagi reka. Mana lagi buat jawab aku. Oh ya, sana lu cai mazuru sana biar ni ali. Ni ada ke sana lah? Sana. Kau malih. Si. Sana si ya kau lu berzakan ya miji. Ina biji lah. Ina biji lah. Tiada. Si iya tahu tak? Tahu. Iya lah. Okay. Boleh miso dia, boleh soya kau iya tahu dah. Ha. Eh jangan nama kaca mah, tolong tolong ni apa nak? Ngawe. Ha. Nah, ini yang kajar eh, dua lom ni ada lagi ada. Ngamian ada, kajar eh, nalom memang ada. Dalam waktu yang tahun tahun macam lu buat ada. Siapa ini orang yang sudah lah? Kami sahaja lu gusar. Ha, sahaja ni. Tak ada lip jin yang tu itu lu bido. Alu gusar na, sahaja. Siapa ini orang yang ada? Pe.
အိမ်မှာကိုတွေ့ရတာတနည်းတော့မှအမေငကကလေးပေါင်းရိုက်ထားတာပြန်မချွေးရသေးဘူးအဲ့ဒါဘာတက်တော့ဟမ်ရှင်ကဆန်းလို့နေတာရှင်ကိုယူကျမလူမွေးလူတော်ပြောင်းအောင်အဲ့ကျရှင်မယူအဲ့ဒါကြတော့ဟုတ်တယ်ဗျာဆန်းမှာကြိုက်ပါလေယူအဲ့ဒါဆိုရင်ညီမလေးရှင်နေကဘယ်လိုပုံစံမှကြိုက်မှာယူတဲ့သူလည်းမကြိုက်ဆန်းတဲ့သူလည်းမကြိုက်ယူတယ်မင်းကဘာသာပြစ်တာငါဘယ်တလေးကလို့ချောင်းဟန်တာမဖြစ်တော့ဘူးကမင်းဒီနေရာကျမှတလေးကထားကြတာဟုတ်တယ်တလေးကတာပဲနေလျှောက်လာနေတူပြီးမှကတ်နေအောင်မလား तू ကတ်ချင်တဲ့ချင်းကတ်မှာပေါ့ကဲကောင်းပါလေရှင်နေကဘလို့ပုံသမားကြိုက်မှာမယုံမဆန်းလေးတွေကြိုက်ဟာကျွန်တော်မယုံမဆန်းလေးပါလေမယုံမဆန်းနေညီမလေးဒီတခေါ်တွေပို့ပြီးကြောက်ဖို့ကောင်းတယ်ဟုတ်မပြူးကြည့်တယ်မှအင်တာအင်တာပြူးကြည့်တယ်ကွာရှင်အရဲတောက်တယ်ထမင်းစားကောင်းတော့တခွန်းတစ်ခွက်တော့ချပါတယ်လို့မလီထမင်းစားကောင်းအောင်နဲ့မယုံမဆန်းဆိုတော့ရှင်ဒါဆိုဘိန်းနေပါလေရှူတက်အရင်ကဘိုင်အောင်တော့အမေကကြက်သွုံပြူနဲ့တခါကျွေးမှုတယ်တဲ့မလီဟာမယူမဆန်းလေးအဲ့ဒါရှင်ဖိနေပါလေရိုက်တက်ကလေးတွေနဲ့50ဘတ်တခါတလေအပြင်းပြေဘူးကြီးတွဲလာပါဟာဟာရှင်ကမယူမဆန်းမဟုတ်ဘူးရှင်ကတောင်မတင်ရေမကြဟိုမတင်ဒီမတင်နဲ့ရှင်လည်းမယူတော့ဘူးဘသူမှမယူတော့တယောက်မှကိုယူမသွားဘူးတဲ့မသားမကြီးငါဟိုက်ကนี่บ่รู้ပြောไล่ดาวมิซ้นน่ะเว้ยกาวมาลีโอငေးသေးတဲ့ချီอ่ะမစစ်ပါဦးမပြောဘူးเนาะခလေးလေးရယ်ခလေးလေးဆိုကိုပေါ်မြပြန်ပြီးတော့စိတ်ໃຫယ်လာမလားလို့ခလေးလေးပေါ်ပြန်မကြိုက်တော့ပါဘူးဆိုပါကိုမသားမကြီးပေါ်တော့ gain မင်းအလိုမပြောနဲ့မင်းတကယ်ကြိုက်လာပြောရရင်တော့လိုချင်တာပေါ့ဟုတ်ပြီကဲซ้นน่ะကဆန်းနေဆိုတဲ့កောင်ရရကြိုက်တယ်ဒီခလောက်ကြီးอ่ะခုချင်သေးလဲမချွတ်သေးပါဘူးကွာဟဲ့ရပါဆွဲကြိုးဟာဘယ်နဲ့ခလောက်ရမယ်လို့ဒီအောင်ကနွားတွေချိတ်တဲ့ခလောက်ကြီးလားဟောဘယ်လိုတော့អော်နေကဲကောင်မလေးတကယ်ကြိုက်လာပြောကြိုက်တယ်ကဲဒါဆိုရင်ဟိုပါတော့ကိုကိုနေမကောင်းဘူးလားဆိုတဲ့ကောင်ကြီးကြိုက်လာပြောကျောက်ကထမင်းလုတ်ကိုစားပြေးချင်တာဟာထမင်းလုတ်ကိုစားမရဟိကဲအဲ့လောက်မှကြိုက်နေတယ်ဆိုရင်၃ရောက်လုံးကဲကိုဝါမို့ညဝါကန်ဟာဘာဆိုင်တော့ဟာဟဲ့ကောင်မင်းတို့ပဲကြိုက်တယ်ဆိုဘာဆိုင်တော့မင်းမနေနဲ့အဲ့ဒါကွန်းရဆိုင်ပြမန်းတရှိရဟုတ်လားညနေကွန်းသွားဝယ်တာကွန်ရကဲထုံးရကွန်သေးသေးရဆိုပြီးပြီပေါ့အေးလေဘာဒီမမသိဘူးဘာဘက်ဒီမမသိဘူးအမိုက်တီထမတဲ့ရှောက်ထဲလွှတ်တာငါလဲဟဲ့ဘုတ်ပါဘူးကနှက်စီတို့ဗမာစီတို့ထဲရတာသူငါကွန်ရတဲ့အမိုက်တီထဲတယ်ဆိုပြီးတော့ငါလဲသူထုံးအိုးကြီးရဒုက္ခညောင်းကြီးရတာငါမသိကြောင်ဆောင်ပြီးထွက်လာခဲ့တာပြောခဲ့ဘူးကထုံးတုတ်တယ်အတန်းဟဲ့ကောင်ငါကောင်းမတာအဲ့ဒီကလေးမောက်ကတကယ်လူချင်းရငါ့ကိုစိတ်ကြိုက်လုပ်ပြီငါ့ကိုဝါတီးပြီဟာလားခမည်းဝါတီးပြီလားနဲ့ကောင်မလေးရမှာနဲ့ဘာဆိုင်လို့ဟဲ့ကောင်အဲ့ကလေးမငါပြီးရင်ပြီးတယ်ခမည်းပြီးပြီးသားဆိုရင်တော့ယူချင်တော့ပါဦးရာဟာဟဲ့ကောင်ပြီးပါလေတွေးနေရတော့ခမည်းကောင်မလေးကခမည်းပြီးရင်ပြီးတယ်ဆိုသူကလည်းငါပြောတာငါသကားနားထောင်တယ်ပြောတာဟောအေးပါကြောင့်အဲ့ဒါကြောင့်နောက်မှကလေးမမှသူ့ကိုမဟုတ်ဘူးကွာနောက်မှအဆိုတော့၄ယောက်တောင်ပါတယ်ကြိုက်တဲ့လူမင်းတို့ရွေးလိုက်တော့ရပြီကိုဘက်နန်းစွတော့သွားတော့ဝါဒီပေးရမနော်ရတယ်ရပြီလားဟာဟိုငါကမဆက်ရဘူးနင်တို့ကရတယ်ဟာရပြီမလားရတယ်ဘူးဟာမင်းလည်းကြားတော့ကွာမင်းလည်းကနေတည်းအောင်မလားမသိဘူးသားပြောမရပြောပြောတဲ့ဤမှတ်ထားလို့မိချောရှင်မင်းလေးကိုကိုအရန်ချစ်မိသွားပြီကွာရှင်ကကျမဘာလို့ချစ်တာတော့အိုးမင်းဘာလို့ထမင်းစားတာတော့ကျမအသက်ရှင်ဖို့ထမင်းစားတာလေမင်းကိုကိုချစ်တာလေကို့အသက်ရှင်ဖို့ချစ်ရတာပါခလေးရေအော်လောက်တာအခါဒီကောင်းကြီးပြန်သွားယူမှတ်တာဗျာဟဲ့ကောင်ကောင်းကြီးပြန်ပေါက်လာပြီကျွန်တော်လည်းရမလားပြောကြည့်လောက်လွယ်မယ်ထင်ပြောကြည့်ပေါ့ဟုတ်လို့ပါကောင်းပါလေရှင်မင်းကိုကိုချစ်တယ်ကွာရှင်ကကျမဘာလို့ချစ်တယ်လဲဟောဗျာမင်းပါလို့ထမင်းစားလဲကျမစားလို့အီလီမင်းကိုကိုချစ်တာလဲစားလို့ပါကွာဟာဟောမလီအထွားကိုပြေးတော့မစားလို့ချစ်တယ်ဆိုလို့ရတော့ဟုတ်ဘူးလားမသိဘူးလူကြီးနာမျိုးဟိုကဘာပြောလို့ပြောမှမသိဘူးခါလဲစားလို့ဆိုတော့လဲအေးမင်းချစ်တာလဲစားလို့ချစ်တာလေကြီးဟို
ကိုယ်ကငါတိုင်မရခွေးရတာပဲတခါတည်းမကြွေးမချင်းကိုလက်တတိုးတို့နဲ့လုံတာတခါတည်းကိုမလေးချင်းတယ်ဟောမလေးငူးချင်ပန်းချင်တာများချင်းနေကြည့်ဘယ်လိုလုပ်မိကျော်ရှင်မျက်စိလေးမိတ်ထားလိုက်စမ်းမှာမိတ်လိုက်ပြီအဲ့လိုမိတ်တာတော့ဘာမြင်ရတော့ဘာမှမမြင်ဘူးလေအဲ့ဒါမင်းမရှိတဲ့ကိုယ့်ရဲ့ကဘာကြီးပါပဲခလေးရေဟောမိလိုက်လားဆရာကြီးမိတ်နေတော့ကြည့်လိုက်မယ်ဘာမင်းကျော်ရှင်မျက်စိလေး
变那边拉过不拉过？那来变多。我妈哩蒙地蛮的，都给恁瞧的，我没。不留表毛线嘞？俺那发表了。俺那都给骗不了没啊？对的。刚给没丢。怎么样了？俺那发表了。刚给嘛没丢没丢个接。接。怎么样的呀？带的。带的。接带的。带的。路苗接的不赖，路苗接的不赖，接呀不赖不赖。Isli gue dah berpi ber. Okay okay, ya bi. Pailok pailok. Isli gue pada no. Pada. Di mana bicho? Si. Isli gue. Oh. Oh, sa sa. Okay okay. Di mana bicho? Pailok. Hai, kau kui jual ni jual ni dah. Sangat macam ludi yang si dia, ya lemah dah bung. Kau tak pergi lor, no? Ya, ya dalam jiu. Di mana bicho? Pada.Okay. Yeah. Let's see. No. Do you want me to? I don't know. Woo, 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 woo.